ဖိတ်ခေါ်လို့ပါတယ်ဟေဘရုဆာခန်းကြီး7အပိုင်ငယ်16ခန်းကနေအပိုင်ငယ်19တိုင်အောင်ဖတ်ချင်ပါတယ်အာဗြဟံသည်စုံစမ်းတော်မူခြင်းကိုခံရသောအခါယုံကြည်ခြင်းအပြင်ဣဇက်ကိုပူဇော်၏ဣဇက်၌သာသင်အမျိုးတည်လေးမည်ဟုသောပြည်တော်မှာစာ၍ဂရိတော်များကိုခံရတော်သူသည်မိမိ၌တယောက်တည်းသောထိုသားကိုပူဇော်၏ထိုသို့ပူဇော်သောအခါတေးခြင်းမှ ထမြောက်စေခြင်းငါဖျားသခင်တတ်နိုင်တော်မူသည်ကိုသူသည်အောင်မိ၏ထိုသားကိုပုံစကားအဖြင့်သိခြင်းတဲ့ကရ၏လင်းနဲ့သားကြားစေခြင်းတစ်ချက်ကတော့ထိုသို့ပူဇော်သောအခါသိခြင်းမှထမြောက်စေခြင်းငါဖျားသခင်တတ်နိုင်တော်မူသည်ကိုသူသည်အောင်မိ၏ကျော်ဒုတိယချက်ကို ယောမရစာနေရွေးချယ်ထားပါတယ်ယောမရစာခန်းကြီးလေးအပိုင်ငယ်16နဲ့ယောမရစာခန်းကြီးလေးအပိုင်ငယ်16နဲ့ငါဒီသင်ကိုလူမျိုးများတို့ရေဖာဖြစ်စေဟုကျမ်းစာ၌လာသည်နှင့်အညီထိုအာဗြဟံသည်ကသေလွန်သောသူတို့ကိုရှင်စေတော်မူထသောမဖြစ်သေးသောအရာတို့ကိုဖြစ်သောအရာကဲ့သို့မှားထားတော်မူသောဖျားသခင် ဓမ္မယဇဉ်စတုထဆောင်အခန်းကြီး9အပိုင်ငယ်1ကနေပြီးတော့အပိုင်ငယ်3တိုင်အောင်ဖတ်ချင်ပါတယ်ဓမ္မယဇဉ်စတုထဆောင်လေးရာအခန်းကြီး9အပိုင်ငယ်1ကနေ3ရှုရိရှင်ဘုရင်ဤဘုဇုတ်မင်းနေမန်သည်မိမိသခင်ထံမှမျက်နှာရသောသူဘုန်းကြီးသောသူဖြစ်၏အကြောင်းမူကားရှုရိပြည်သည်ထိုသူအဖြစ်အောင်ရသောခွင့်ကိုထာဝရဘုရားပေးတော်မူပြီထိုသူသည်ခွန်အားကြီးသောစစ်တရေဖြစ်၏ တို့ရတွင်နူနာဆွေ၏ရှုရိလူတို့သည်အလိုလျောက်တက်ဖွဲ့၍ခြိတွားစဉ်တွင်ဤသီလာပြီမှဖမ်းကဲ့သောမိမိငယ်တယောက်သည်နေမန်၏မယားထံ၌ကြုံခံရ၏ထိုမိချွန်ကြုံမကလည်းကျမသခင်သည်ရှမာရိမြို့၌ရှိသောပရောဖက်ထံသို့ရောက်ပါစေသောထိုပရောဖက်သည်သခင်၌ဆွဲသောနူနာကိုကြောက်စေလိမ့်မည်ဟုမိမိသခင်မှအာဆို၏တမန်တော်ကလည်းထပ်စီမိတဲ့ချက်ကြားနာဖို့ဖြစ်ပါတယ် ရှင်လုကာခရစ်ဝင်ခန်းကြီးလေးအပိုင်ငယ်29ခုနှင့်ရှင်လုကာခန်းကြီးလေးအပိုင်ငယ်29ခုနှင့်ပရောဖက်အေလိရှဲလက်ထက်တွင်လည်းဤသီလာမျိုး၌နူနာဆွဲသောသူအများရှိကြ၏တို့တော်လည်းနေမန်အမည်ရှိသောရှုရိလူမတစ်ပါးအဘယ်သူမျှတန်ရှင်းခြင်းသို့မရောက်ဟုမိန်တော်မူ၏တမဟောနေ့နောက်ထပ်တစ်ချက်ကြားစီခြင်းနဲ့တုတ်တန်ကျမ်း အခန်းကြီး23အပိုင်ငယ်9ပထမစာအကြောင်းလေးပဲဖတ်မှာဖြစ်ပါတယ်တုတ်တန်23အပိုင်ငယ်9သူသည်စိတ်ထင်သည့်အတိုင်းဖြစ်၏နောက်ဓမ္မတိကနေနောက်ဆုံးတစ်ပိုက်ကျမ်းစာစင်ခြင်းနှုံးသွင်းမှုဖြစ်ပါတယ်ဧဖရောစာခန်းကြီး3အပိုင်ငယ်20အပိုင်ငယ်21ဧဖက်3 21 ငါတို့တောင်းပန်ကြံစည်သမျှထက်အလွန်ထူးခြားစွာပြုခြင်းငါတတ်နိုင်တော်မူသောဖျားသခင်သည်ယေရှုခရစ်အားဖြင့်အသင်းတော်၌ကပါဆက်ဆက်ဘုန်းကြီးတော်မူစေသတည်းအာမင်နောက်ကတော့ဖြင့်ရောက်တိုင်းပေါ်မှာဖျားရှင်ကောင်းခြင်းမင်္ဂလာတောင်းလောင်းပါစေဒီကျွန်တော်စဉ်းစားမယ့်အကြောင်းအရာကတော့ the power of thinking ထင်မှတ်ခြင်းဆွမ်းမကခရစ်တော်တုတ်တန်ကျမ်း23ပိုင်းကိုခုနကကျွန်တော်ကျမ်းစာဖတ်ခဲ့တဲ့အခါ သူဒီစိတ်ထင်တဲ့အတိုင်းဖြစ်လာတယ်။လုံးခဲ့နေ့နေ့တော့ဒီနေ့မှာကျွန်တော်တစ်ခါပြောဘူးတယ်။ကျွန်တော်ဒိုင်ရီမှာပြန်ကြည့်တော့အဲ့မှာဘာပြောစင် choosing the right thoughts ပန်တော့အတွေးကိုရွေးချယ်ခြင်းဆိုကျွန်တော်ပြောပြခဲ့တယ်။အဲ့တော့ကျွန်တော်ဘာဖော်ပြခဲ့လဲဆိုရင်တုတ်တန်23ပိုင်းငယ်ခွန်းထဲမှာသူဒီစိတ်ထင်တဲ့အတိုင်းဖြစ်လာတယ်။ Japan in English, the Bible says, as a man thinks in his heart, so he will become. At that time, no doubt, I'm saying that I'm a dama, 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 I'm a d
Yeah.
chura do dia do de chang se positive thinking apaw lakkhana san ne twei kho chin apaw lakkhana san ne sin sa chin ni pyu ja de chok khuna tou tan sia Solomon pyo de tai ngou da de ma sin sa de tai so he will become ai time to chit la le me chok chuno ye sin sa mu wa chuno ye anagat kala chuno ye lan song wo phaw pya le shi de. Our thinking makes our future and our destiny. ကျွန်တော်ရဲ့စဉ်းစားမှုကကျွန်တော်ရဲ့အနာဂတ်ကာလကိုပုံဖော်နေတာ ဒီကျွန်တော်စဉ်းစားစီခြင်းနဲ့အကြောင်းအရာမိမိရဲ့အတ္တတာမိမိရဲ့မိသားစုမိမိရဲ့အတိုင်းဝိုင်းအသင်းတော်ကျွန်တော်ရဲ့ community ကျွန်တော်ရဲ့ fellowship ကျွန်တော်ရဲ့ church ဘာဒီမှာတော့ family center ပေါ့အဲ့ဒီမှာမဖြစ်သေးတဲ့အရာတွေဘာရှိလဲအဲ့တော့ဒီချင်းဆိုင်ဘာလို့ဆိုရင်တေချာစဉ်းစားပြီးဘွာလာခြင်းလေစေချင်တာပထမဖြစ်ပြီးတော့ကျွန်တော်ဘယ်ရွေးချယ်တာဆိုရင်အကျယ်တွင်းတော့ကပေါင်းချန်ခိုင်း 22 လို့ပြောရယ်ဆာမွဲဖျားခင်ဆာမွဲသူစစ်ကြောတယ်ပေါ့မြတ်စကားလုံးမှာတော့စုံစမ်းလို့တုံးထားတယ်ဟောကေဂျီဗီမှာတော့10ဆက်စကားလုံးတုံးထားတယ်အဲ့ဒါတော့သိအစိတ်ထဲမှာဘုံရယ်မကြစရာပေါ့လေတပြောက်ခင်တာမန်စကားပြောဖျားခင်ကအာဘရန်စုံစမ်းတယ်အာဘရန်စစ်ဆေးတယ်အာဘရန်စစ်ကြောတယ်တတိယဖြင့်လောကစကားပဲအာဘရန်ဆာမွဲစစ်တယ်ဘာတွေ့စစ်တာလဲတပါသူ့မှာတယောက်ထီးသောသား อีเซโกปูโซพุตด้วยกอจะคายนะเสนิชิตาออจีนอับรามมอริปีตวากาเป็ดละตันตอตองบอมาเมอลุนฉิตตอเมไนเตียวทีตอตาอีเซโกมิชั่วเยปิบีปูโซบาลุพยาเขียนค้านน่ะอะลุคายมาอับรามปวยตะตากาเฮเบคันจิสเตียป้ายเงินชิกาลอไลตัยอับราติตาทูจาราบาเลซอยิงพยาเขียนขอเรตันจาราคาเฮเบคันจิสเตียป้ายเงินชิมาเบยยักโกตูโกเรตวามันไม่ติดอยู่แหละดาเมยงจีชินอะภิณาถองแหละนากันแหละถั่วตวาย ဖြတ်ရှင်နာမဘုံကြီးပါစေဘယ်သွားမှမသိပဲယုံကြည်ခြင်းမြေနာခံလက်သွားတယ်သူရှိနေတဲ့တိုင်းပြည်အခုခြေနင်းတဲ့တိုင်းပြည်ခြေနင်းရခါမြတ်သူမပိုင်သေးဘူးအာဘရတ္တတာနေခြေနောက်ထပ်နှစ်ပေါင်း400 ဒီတိုင်းပြည်ဘယ်တော့မွေရမှာလဲဒီချေသူအသက်ရှင်နေချိန်မှာတော့ခြေနင်းခါရာငါတော့မရသေးဘူးရုပ်ဆွာဆုံးသူ့ဇနီးတဲ့စာရာအသက်ပြန်29ခုအသက်ပြန်29နှစ်မှာကွယ်လွန်နေစရရခါမှာသူ့ဇနီးရဲ့ရုပ်ကလပ်ကိုတချို့ဖို့အတွက်တောင်ဘာလို့ရလဲရေခွက်ကိုဝင်ရတာခြေနင်းရမြမပိုင်သေးဘူးဝင်ဘယ်ချိန်မွေရမှမသိဘူးဒါမဲ့ယုံကြည်ခြင်းအပြင်နာခံလဲထွက်သွားတယ် ဘာကြောင့်အိစက်ကိုဖျားခင်တောင်းတာလဲနားမလဲပါဘူးတန်ဖျားတောင်းတာမှန်ယုံကြည်ခြင်းမြေနာခံလက်ပေးဖို့ပဲဖြစ်ပါဟာလေလုယာဘယ်နေရာသွားမှမသိပင်ဖျားတိတာပိုကောင်းတယ်လမ်းခီးတိတာထက်လမ်းခီးကိုပိုင်သားတဲ့ဖျားတိတာကောင်းတယ်အနာကတ်ကာလကိုတိတာထက်အနာကတ်ကာလပိုင်သားတဲ့ဖျားတိကျွမ်းတာပါရေကောင်းတယ်အเจ้าရင်းတွေမတိတာထက်အဲ့အเจ้าရင်းတွေကိုဖြစ်စီတဲ့ဖျားတိတာပိုကောင်းတယ် ဒီဘာလို့လဲဆိုရင်အဲ့ဒါကြောင့်အိစက်ကိုပေးဖို့အတွက်အစဉ်လင်းရှိတယ်အဲ့လိုစဉ်းလင်းရှိမှာသူဘာယုံပြီးသားလဲသူစိတ်ထဲမှာဘာအောက်မေ့ပြီးသားလဲမြန်မာလိုအောက်မေ့လိုဘာသာပြန်ထားတော့ဘယ်လိုထင်မှတ်ပြီးသားဆိုရင်သူ့သားကိုပူဇော်လိုက်ရပေမဲ့လဲတေချင်းတွေကပြန်လဲအသက်ရှင်စေမယ်လို့ဘုရားခင်ကိုစိတ်ချပြီးတော့ယုံကြည်ခြင်းနဲ့အောက်မေ့တယ်လို့ပေါ်ပြပါတယ်ဒီဖြစ်ဖြစ်ကကျမ်းစ
CI Scofield ရဲ့တမ္ပတ်ချက်ကလူယောက်ျားလူမိန်းမဖန်ဆင်းတာ BC 4000နဲ့4လို့ပြောတော့ကမ္ဘာသမိုင်းမှာဘယ်လောက်ပဲရှိဆိုရင်နှစ်ပေါင်း2000ပဲလူသမိုင်းကနှစ်ပေါင်း2000ပဲရှိသေးတယ်အဲ့နှစ်ပေါင်း2000ကာလမှာအဘယ်ညီတော်လူတွေကပြန်လဲအသက်ရှင်ဆိုတော့တောင်းမှမရှိသေးဘူးမဖြစ်သေးတဲ့အရာပါ Hallelujah အဲ့မဖြစ်သေးတဲ့အရာအာဗြဟံဘာလို့ပြီးသားလဲဆွဲလန်းပြီးသားဖြစ်တယ်တကြောက်ဒေါက်တာဝီလျံမတ်ဒွန်နဲ့ကဘာပြောလဲ resurrection ဆိုတဲ့စကားလုံးဟာတဲ့အာဗြဟံတည်ထွင်လိုက်တဲ့စကားလုံးလို့ပြောပါဘ
Because the teacher being taught is that, could I tell you that Luke my young Nepal Natangala Dima, Tiama Dushan, I'm a she, they, Mapitaya. The Abraham Swellam, you see, Mapitaya, Pitmel Swellam Visa. Is a good Yipan Matelaya, like a Samashi. Pelkin, the two, teaching any piano, Tango, the two, Pian Pimedo, Pelkin, Boma, all me, Stinchin, Swellam Visa Piane. Hallelujah. The young Bonsaga Pian. Isago, Vijinini, Bian Yadilu, he becomes a bank school, no so side of my popular, I like my pepper. Abra say, come up, Baswellane. Ludi, they are attentioner, the karma machine. Dabby me, Isago, Buzolaya, like Isa Michel. Piakian, do, Bian, a time of do, Bian Bimesa, say, come up, do we call Senza, all me be the absent. If you are, can you do? ไปเนี่ย20นาทีมาจารย์บาพักแก่เลยจารย์เนี่ยปิ๊บๆเนาะตะโกรอไรจารย์ดาวน์บันแจนซีตะญะแท้อลนทูชาปูปุ่นไหนเนี่ยตัดไหนเนี่ยพยาธิคินบอกเล่าจารย์บาริดาวน์นี่แหละดูอาสก์จารย์บาริซึ้งซ้าเนี่ยดูติงค์ดาริอาหลวงพยาธิคินคิวใส่นี่ล่ะจารย์ตื่นออกมาเมียนบาบอกเลยสิงพยาธิคินจี้เมียนวันจี้จ่องตาวน์จี้จี้มามาตองซิจินะ Hallelujah. เซนซ่าเนี่ยจี้ๆมามาเซนซ่าอาเซจินะอมุรอซองเลยอโลโลพยาบเกอโพโลงาพยาบงทียาบอโลโลหิงเลยจี้ๆมามาลุเซจินะจรเราเตนเราไอ้ไอ้กาละไอ้หมอตัวบาซิน to ask big to think big to do big จี้ๆมามาสุดตองมั้ยจี้ๆมามาเซนซ่ามั้ยจี้ๆมามาลุผู้เว้ยဖြစ်တယ်จออาบรังอ่ะ มาผิดเตยได้อย่างผิดต้อยาเกือบสิ้นซ่าล่ะจรุนี่จิมาชื่อนี่กูมาเลยจรบาเปล่าจินแล้วสิจรุเนี่ยบัวตะตามาไม่ผิดเตยล่ะบาชื่อเลยจรุมีตาสุแล้วมาบาไม่ผิดเตยฮู้เลยจรุอ่ะป้ายกวาย community จรุ church จรุ water life ฮล่ะ family center มาบาไม่ผิดเตยฮู้เลยดิเนี่ยสายซัสเนี่ยสิ้นซ่าซิจินแล้วสิ้นซ่าနိုင်หมดเลยพระเจ้าจึงก้องยิบไปว่าดิจรุดาวน์บันจัดสีเต็มยาแท้อลนทุจาสว่าปิบุตัดไหนเลยพระเจ้าหลุจ้าสาพอป่ะล่ะ ကျွန်တော်ရေးစဉ်းစားဖို့ဒါယူကြည့်ပါတယ်ခုနကတုတ်တန်23ပိုင်းခုနကကျွန်တော်ဖတ်ခဲ့တဲ့အချမ်းစာဘာပြောလဲသူဒီစိတ်ထနဲ့တိုင်းဖြစ်လာတယ်အင်္ဂလိပ်ကျမ်းစာလည်းကျွန်တော်ဖတ်ခဲ့တယ်သူဟာစိတ်လုံးထဲမှာစဉ်းစားတဲ့အတိုင်းဖြစ်လာတယ်ဒါကြောင့်ကျွန်တော်ဗာရီစဉ်းစားတယ်ကျွန်တော်လူမျိုးရဲ့စဉ်းစားမှုကဘယ်လိုမျိုးလဲဆိုရင်နှလုံးသားစင်းရဲ့လို့ရမှာစင်းရတာဒါကျမ်းစာစက
ောင်းငါဆုတောင်းတယ်အင်္ဂလိပ်မှာ I wish you မင်းငါဆန္ဒပြုတယ်လို့ပြောတယ်စိတ်နှုံးကောင်းစားတဲ့သူအရာရာ၌ကောင်းစားခြင်းခဲကျွန်တော်တိုင်းသားတွေကကျွန်တော်လူမျိုးတွေကဘာဖြစ်လဲဆိုစိတ်နှုံးမှာဒါဆင်းရတာတော့အရာမှလည်းဆင်းရနေတာဖြစ်ပါနားရှိသောသူတွေကကြားပါစေဒါကျွန်တော်နှလုံးသားကိုယင်ဘာလို့ဖို့ဆိုရင်ပြုစုဖို့လိုပါတယ်ဘာကြောင့်လဲရောမောစာခန်းကြီးဆင်းတဲ့ပိုင်းငယ်နှစ်ကကျမ်းစာပြောတော့သင်တို့စိတ်နှလုံးကိုအတိတ်ပြုပြင်၍ပုံတတန်ပြောင်းလဲခြင်းသို့ရောက်ချလောက်လို့ပြောတာ If you change your heart God will transform your life မိတ်ဆွေရဲ့နှလုံးသားမိတ်ဆွေပြောင်းလဲဘုရားခင်မိတ်ဆွေဘဝတက်တော့ transformation ပေးသွားလိမ့်မယ်ကြီးမားတဲ့အရှိန်ဟုန်ကြီးဘုရားခင်အလုပ်လုပ်လို့လိမ့်မယ် hallelujah ဒီကျွန်တော်ရဲ့စဉ်းစားမှုတွေစပါတယ်အာဗြဟံစဉ်းစားလဲဆိုရင်လူသေးထမ်းပြောက်တာတမိုင်းချောင်းနှစ်ပေါင်း2000လူသမိုင်းကြောင်းနှစ်ပေါင်းတော်မှာတယောက်မှမရှိသေးပေမဲ့အာဗြံဘာစဉ်းစားထားပြီးသားလဲဣဇက်ကိုပူဇော်လိုက်ရရင်လည်းကိစ္စမရှိဘူးဘုရားခင်ဒီဣဇက်ကိုတေချင်းနဲ့ပြန်လဲအသက်ရှင်ပြီးပြန်ပေးမယ်လို့သူ့ဘဝတမစိတ်ချပြီးသားဖြစ်တယ်ဒီကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာမဖြစ်သေးတဲ့အရာတွေဘာရှိလဲကျွန်တော်တို့ရဲ့အသိတော်ကျွန်တော်တို့ရဲ့မိသားစုထဲမှာမဖြစ်သေးတာဘာရှိလဲဒီချင်းစာကြီးစတင်ပြီးတော့ကျွန်တော်နဲ့ပြုတ်ပြီးနေတကောတော်အတိုင်းစတင်စဉ်းစားကြည့်အောင်ဟာလေလုယာစတင်ပြီးတော့ dream လုပ်ရအောင်အိမ်မဲ့လို့ပြောတယ်စဉ်းစားတာပေါ့တွေးခေါ်တာပေါ့ဆိုလိုချင်တာဘာလဲဆိုရင်ကျွန်တော်ရဲ့စဉ်းစားမှုတွေအားလုံးကခုနကကျွန်တော်ပြောတဲ့ကျွန်တော်ရဲ့အနာဂတ်နဲ့ကျွန်တော်လမ်းဆုံးကိုပုံဖော်နေတာတော့ကျွန်တော်ဒီနေရာမှာလာပြီးတော့တိမ်တိမ်ငယ်ငယ်လေးမစဉ်းစားစေချင်စင်နိုင်ငံလာတဲ့လာချင်းဟာငါတို့ဒီခရစ်တော်ယုံကြည်တဲ့ဖျားသားမိဖြစ်တဲ့ကြောင့်ငါတို့အားဖြင့်ဒီနိုင်ငံမှာကောင်းကြီးရဖို့လို့တတ်မှတ်စေချင်တယ်။ဟာလေလုယာ။အာဗြံမင်းအားဖြင့်လူမျိုးပေါင်းဟာကောင်းကြီးခံစားရမယ်။ကပောက်ချန်ခိုင်းစက်နဲ့အပိုင်ငယ်သုံး။ခတ်သိမ်းသောငါတို့ရဲ့အဖလို့
ခုနယောမ48မှာပြောထားတာပဲအာဗြဟံကလူမျိုးပေါင်းရဖခုနဆေမဝင်းဟာတဲ့ခါလဲပါသွားတယ်နိုင်ငံတကာရဖလူမျိုးပေါင်းရဖထိုးထိုးသူကငါတို့ရဲ့အဖလို့ပြောတာကျောင်းအာဗြဟံရဲ့အမွေဥစ္စာကဘာလဲကျွန်တော်ကယုံကြည်ခြင်းအပြင်ခရစ်တော်သိလာတဲ့သူ့ရဲ့အာဗြဟံနေပြီးတော့ဟလာအိဇက်အိဇက်နေယာကုပ်နေမှာယူဒာနေမှာဒါဝိဒ်ရဲ့သားတော်ဆိုတဲ့အရှင်ရှုဖျားလောကရောက်လာတာအာဗြဟံတွေထဲမှာကျွန်တော်အသွေးသားနဲ့တော့အာဗြဟံတွေမဟုတ်ဘူးဒါပေမဲ့ယုံကြည်ခြင်းအပြင်တော့အာဗြဟံတွေဖြစ်တယ်ဆရာကျွန်တော်တိုင်းမြန်မာရှိတဲ့တိုင်းသားကဘာလို့လုပ်လဲဆိုရင်အာဗြဟံတွေတအားဖြစ်ချင်တာအသွေးသားနဲ့ဖြစ်ချင်တာဘလို့ဖြစ်ချင်လဲဆိုရင်သူလူမျိုးတွေဟေးငါတို့ရဲ့ရစ်ပူဇော်ခြင်းကြည့်ပါလားတောင်ပေါ်ဒေသတခုကြားစားထဲမှာရှိရစ်ပူဇော်ခြင်းနဲ့အတူတူပဲအဲ့လိုပြောတာကြောင့်ငါတို့ကပျောက်ဆုံးနေအစ္စရေးအွယ်တွန်တွန်များဖြစ်မလားမသိဘူးအဲ့လိုမျိုးပြောတာအဲ့ဒါကချင်တိုင်းသားတွေအားကြမခံသူကဘာလို့လဲဆိုတော့အာမင်းတို့တရားသူကြီးစက်တော့ဖတ်ကြည့်ပါလားရှန်ဆွေးရဲ့ဖိနာမဲကမာနော်ဆိုတော့ဒါကချင်ဖြစ်ရမယ်သူကမာနော်လို့ပါသွားတာအော်ဒါကချင်ဖြစ်ရမယ်အဲ့ဒါလာဟုကလည်းလာဟုတိုင်းသားလည်းရှော့မပေးဘူး။ဘာရှော့မပေးဘူး။ယာကုပ်ကမိမတယောက်ရဖို့အတွက်9နှစ်ကြုံခမ်းတော့။ငါတို့လာဟုအဖြူဖြစ်အမဲဖြစ်ဖြစ်မိမရဖို့အတွက်9နှစ်ကြုံခမ်းတာအတူတူပဲ။ဒါကြောင့်ငါတို့လာဟုလည်းအစ္စရေးများဖြစ်မှာမသိဘူး။အဲစိတ်ကူးရင်တာပြောကြတာပေါ့။ဒါပေမဲ့ကျွန်တော်တို့ယုံကြည်ခြင်းအပြင်ဘာသိရလဲဆိုလို့ရှိရင်ယုံကြည်ခြင်းအပြင်ကျွန်တော်အာဗြံအသွေးသားနဲ့ဆိုင်တဲ့ flesh and blood အသွေးသားနဲ့ဆိုင်တဲ့သားတော့မဟုတ်ဘူး။ဒါပေမဲ့ဝိညာဉ်ရဲ့နဲ့ဆိုင်တဲ့အာဗြဟံသားဖခင်ရဲ့သားဖြစ်ခွင့်ရတယ်။ဘလော့ချီမာတဲ့ကောင်းကြီးလည်းစဉ်းစားစီခြင်းနဲ့တို့ဒုတိယဖြစ်ဖြစ်ကိုဆက်သွားရအောင်။ဒုတိယဖြစ်ကဘာလဲဆိုလို့ရှိရင်အနာရှူရိဘိုလ်ချုပ်နေမန်ရှူရိလူမျိုးတဲမှာမှာဘိုလ်ချုပ်မင်းနေမန်ကြောင့်ကြားခဲ့ရတာ။တကယ်တော့ तू ကတိုက်ပွဲတော်အောင်လေဘိုလ်ချုပ်တယောက်ပါ။ကြားဘိုလ်ချုပ်နဲ့မတူရှူရိရှင်များသူ့လည်းမျက်နှာပါပေးထားတယ်။အားလည်းအားထားရတယ်။ခွားကြီးရဲ့စစ်တဲဖြစ်တယ်။ဒါပဲကျမ်းစာမှာတိုးရာတွင်အဲ့ဒီမှာတော့ but သူနောက်ကပြောတဲ့ဟာရှေ့ဟာနဲ့တခြားစီပဲလို့ပြောတော့မှာ။ခါကျွန်တော်တင်းတော်မှာလေးအသင်းတော်မှာရှိတဲ့အာထိုသူကအသင်းတော်လေးဆောဆောရောက်တတ်တယ်။ကျမ်းစာလေးတားဖတ်တယ်ဆူတောင်းခြင်းမလားအားကြီးတယ်ဒါပေမဲ့နောက်ကဟာတော့ကောင်းမှာမဟုတ်တော့။ဒါတိုးရာတွင်နူနာဆွဲတယ်လို့ပြောတာ။အဲ့ချိန်မှာဣဒလာမိတ်မဲငလေးတယောက်ဆိုင်ချောတက်လို့ပြောလို့ရတယ်မိမပြူလေးတယောက်ကရှူရီတွေကခုနအစ်စ်လာတိုက်ပြီးသွားတိုက်တာမဟုတ်ဘူးနော်ချိုအင်္ဂလိပ် version မှာဘလို့ပြန်ဆိုအပ်ဖို့ဆိုပြောတယ်မြန်မာလိုဘလို့ပါတဲ့ ਨੇ အလိုလျောက်တက်ဖွဲ့ပြီးသွားတဲ့ခါကျင်းလှဲ့တာမျိုးဖြစ်ဖြစ်မှာပေါ့အမတ်တွေတွေ့ပြီးတော့အဲ့ဒီမိမငယ်လေးကိုဖမ်းပြီးတော့ဂျွန်ဇေးကွက်မှာရောင်းပလိုက်တယ်လောကသားအနေနဲ့ပြောတစ်ကန်ဆိုးတယ်လို့ပြောမှာဒီဂျွန်တိုင်နေမှာဂျွန်ဖြစ်ချင်လည်းမဟုတ်မင်းငယ်လေးမင်းနဲ့ပြူလေးကနေမှန်ရဲ့မရထားမှာကြုံခံရတယ်။အဲ့လိုကြုံခံတဲ့ချိန်မှာသူ့ရဲ့စိုးဝါးလာတဲ့ဒီအဖြစ်ပျက်ကို तू ပမာဏမပြူတော့ဘူး။ तू မြင်နေပါစဉ်းစားသေးလား။ဒီရှုရိပြီမှာဖျားဘုံပါခြင်းဘုံထင်ရှားတဲ့ဘာလို့ရကောင်းမလဲစဉ်းစားတာ။တရစင်းရောက်လာတယ်။သခင်မရဲ့ယောက်ျားသခင်ထံမှာနူနာရှိနေပြီ။အဲ့ခေတ်ကလာနူနာယောဂါဆိုတော့အဲ့ခေတ်ကလာမပြောပါနဲ့။ဒါ prophet ဒီ elisha လက်ထက်ဖြစ်တာအရှင်ရွှေလက်ထက်တိုင်အောင်လောကီစေဝါအားဖြင့်နူနာဆိုတာပျောက်နိုင်တဲ့ယောဂမှာ uncurable မပျောက်နိုင်အခုကတော့ဒီ20တရားစုမှာနူနာတော့အေးဆေးဆေးပဲလေသိရမလားကျော် reproximation တခုမှာသွားပြီးတော့တာနာပြုံတော့နှစ်နှစ်လောက်ကြာတော့ဒီခေတ်မှာနူနာဆိုရင်ဘာဆေးသွားမလဲဆိုတော့ဆရာမပုံးလို့တိတော်သိနေနူနာတော့အေးဆေးဆေးပဲအေးမုံရဘက်မှာရှိတဲ့နူနာ mission မှာကျွန်တော်သွားပြီးတော့မှုတော်ဆောင်တော့ကျွန်တော်တိလိုက်ရအဲ့ချိန်မှာတော့ဘာဖြစ်လဲဆိုလို့ရှိရင်နူနာပြောင်းနိုင်လေယောဂမဟုတ်ဘူးအဲ့လေတိလဲတိရောဒီမိမ့်မဲ့ငယ်ဣသရာမိမ့်မဲ့ပြူလေကဘာလုပ်လဲသိလားသခင်မပြောပါဘူးဘာပြောလဲကျမရဲ့သခင်ရှမာရိမြို့မှာရှိဣသရာပြည်ရှမာရိမြို့မှာရှိတဲ့ prophet ထံရောက်ပါလိဘုရုဆိုတာအိလိရှေကိုဆိုတာသခင်မှာရှိရဲ့နူနာပြောက်ကိုပြောက်ပါဘုရားရှင်နာမဘုန်းကြီးပါစေအဲ့ချိန်မှာကျမ်းစာယောအခုနလူကာ4:29မှာဘာပြောလဲဖေအလီရှယ်လက်ထက်မှာဣသလာတိုင်းပြည်မှာနူနာဆွဲသူကအများကြီးပဲဒါပေမဲ့ရှူရီလူနေမန်တယောက်ကလွဲလို့ဘဒူမနူနာနဲ့တန်ရှင်းချင်းမရောက်လို့ပြောတာဆူလိုချင်တာပါလေအလီရှယ်လက်ထက်မှာဣသရေးနိုင်ငံမှာနူနာဆွဲလူတွေအများကြီးတယောက်မှမပြောက်ဘူးဘဒူကပြောက်တာလေရှူရီလူနေမန်ပဲပြောက်တာဒါပေမဲ့ဒီမိမငယ်လေးကဘာစဉ်းစားထားလဲသိလားမဖြစ်သေးတဲ့အရာကိုဖြစ်တော့ရကဲလို့မှားထားတဲ့ဖျားဆိုတဲ့အတိုင်းမဖြစ်သေးတဲ့အရာကိုဖြစ်တော့ရကဲလို့သူစဉ်းစားပြီးသားဖြစ်တာဟာလေလုယာ
လူနာမပြောက်သေးဘူးเนาะခါလေကျွန်တော်တို့ဘေးပတ်ဝန်းကျင်မှာခါလေကျရင်ရှိတတ်တယ်ဟေးတငင်းကြီးမျက်နှာမသားမရဘာဖြစ်နေလဲအာမနေ့ကမနေ့ကလက်ဖက်တုပ်ဆိုင်နေဘိုက်အောင်လို့ပေါ့အော်ဟလာငါလည်းတပတ်တော့အရင်ပတ်တော့အဲ့လိုပဲဖိုင်အောင်ဒီစီလေးစားကြည့်ပါငါလည်းပျောက်သွားနေလည်းပျောက်မှာပါဆေးကုန်ပြီးကိုယ်စလဲမခံတော့ကြော်ညာလည်းမလို့ခိုင်းမဲတသိခန္ဓာအစင်သက်ဘာလို့သိဒါလည်းကောင်းပါလေကို့မှာပျောက်တဲ့ကြောင့်သူ့မှာလည်းပျောက်မလို့ယုံနာအောင်တပတိမှာခုနအာဗြဟံစဉ်းစားမှုဒီမိမက်ကြီးကျမကလေးမိမက်ဗျူလေးစဉ်းစားမှုကတစ်ခါမှမဖြစ်သေးတဲ့အရာကိုဖြစ်ပြီလို့သူတို့ဘာလို့ဒါစဉ်းစားတာဖြစ်ပါလဲနူနာပျောက်တာတယောက်မှမရှိသေးဘူးပေါ်ဖက်ကြီးအီလိရှေအဖေနူနာပြောက်တာတယောက်မှမရှိဘူးနေမန်အမည်ရှိတယ်ဒါအရှင်ရှုဖရဲ့စကားနေမန်မည်ရှိတယ်ရှုရိလူမတပါအဘယ်သူမြတ်တန်ရှင်းချင်းတော့မရောက်လို့ပြောတဲ့အတိုင်းနေမန်လို့ဘုဒ္ဓမနူနာမပြောက်သေးဘူးဒါပေမဲ့ဒီအမျိုးသမီးဘာစဉ်းစားပြီးသားလဲပြောက်မယ်လို့စဉ်းစားပြီးသားကျမသခင်ဣတိလရှမာရိမြို့မှာရှိတဲ့ပရောဖက်တန်ရောက်ပါစေသခင်မှာရှိတဲ့နူနာပြောက်ပါမယ်ဘုရားရှင်နာမဘုန်းကြီးပါစေဒီမိမက်ပြူလေးကခြေကလူရန်းစားပါကြုံမလေမတွေ့ရစကားဘူးယုံနေတယ်တခင်မလေးယုံတယ်တခင်လေးယုံတယ်ဘယ်တယောက်လဲသိလားဘယင်နားတယောက်တယ်ဘယင်လေးယုံဟောစရာဟောဘယင်ကဘာလို့စေဣသရရှင်မင်းရှိကိုစာရေးပေးတာဟေးငါဘုကျုပ်နေမနူနာရှိရမင်းတို့ပျောက်စီပါလို့စာရေးပေးတာဘယင်လေးယုံတယ်ဘုရားရှင်နာမဘုန်းကြီးပါစေဒီခါလေကျွန်တော်ကတသိခံတဲ့အလုပ်ကိုလေဟာငါတို့ကတိမ်ငယ်ငါတို့ကဘာမှလည်းမတက်မလုပ်ပါနဲ့အရှင်သာရဘုရားတို့တသိခံရလို့ပါကျွန်တော်ယုံကြည်သူယောက်တိုင်းပြုတ်ကိုပြုတ်ရမယ်ကိစ္စဖြစ်တယ်တခါမှကလာရာရူပီနဲ့ဒန်ဗော်မှာရှိတဲ့မိခင်တယောက်သူမိုးဆိုးမာကြီးပါသူမှာသားသုံးအောင်ရှိတယ်သားကြီးက9နှစ်သားလက်က9နှစ်သားငယ်လေးက3နှစ်အဲ့ချိန်မှာခင်မုန်းတယ်လောကနေထွက်ခွာသွားလိုက်ရတယ်အနိစ္စရောက်တယ်ပေါ့သူကြောင်းဆရာမဒီတော့သူတားကြီးက9နှစ်တားလက်က9နှစ်တားငယ်က3နှစ်အရွယ်ကောင်းမယ်တွင်နောက်အိမ်တော်သူကကန်းလန်းလူတွေအားလုံးညင်းပြီးတော့နောက်အိမ်တော်မပြူမနဲ့ဒီတားတော့အကြောင်းဆင်မလုပ်ငန်းနဲ့ကြီးစုကျူးမှုပြီးတော့လူတလုံးတလုံးဖြစ်အောင်သူကမစားခဲ့တယ်မကြခင်အဲ့မိခင်က85နှစ်ပြည့်တော်မယ်အမမိခင်ရဲ့လုံဆောင်ချက်ကြောင့်တားကြီးကညောင်မှာရှိတဲ့ stock တွေ share တွေငွေကြေးလုပ်ငန်းနဲ့လုပ်ငန်းမှာတော်တော်ချမ်းသာတတိတယောက်ဖြစ်နေပြီတားလက်ကလည်းဘာဖြစ်နေစဉ်ဟလာရေနံအင်မတ်ကျွယ်ဝတဲ့ Texas ပြည်နယ်မှာတော့ရေနံတတိဖြစ်နေပြီ။ပါငယ်ဆိုလဲ California Silicon Valley လို့ခေါ်တဲ့အဲ့ဒီ Northern California မှာပေါ့။တော်လဲကွန်ပျူတာနဲ့ပတ်သက်တဲ့ chips ထုတ်တဲ့နေရာမှာလဲသူကကျွယ်ဝတဲ့သူဖြစ်နေ။အဲ့သူညီကတော့တယ်လီဖုန်းနဲ့တိုင်းပင် email နဲ့တိုင်းပင်ငါတို့မိခင်ကြီးရဲ့85နှစ်မွေးနေ့ကွာသူတခုလို့ရအောင်အကိုကြီးကစာပြော9နှစ်ညီလာမင်း9နှစ်တော့ညီလေးမင်း3နှစ်အဲ့ကငါတို့မိခင်ကြီးကငါတို့ကြည့်တာအခုစ85နှစ်ဒီတော့တခုလို့ရအောင်တပတ်လို့မှကြွတင်းပြီးတော့သူစဉ်းစားတယ်အေးလုတ်ပြီးမယ်ဆိုတော့အဲ့ဒါနဲ့အကိုကြီးကမိခင်ရှိကိုချက်ချင်းတယ်လီဖုန်းဆက်အမေအခုအမေကျွန်တော်နဲ့နေခဲ့တဲ့အိမ်ကြီးကတအားသေးပါတယ်ဘာပဲဖြစ်ဖြစ်မေရ85နှစ်ဝင်နေနဲ့ကျွန်တော်ညီကိုလေးမနှက်ဖန်85နှစ်အမေပြင်းဒီနေ့မပြည့်ခင်တရက်လုံးမှရောက်မယ်ဘာပဲဖြစ်ဒီတပတ်တာကလာမှအမေရကျွန်တော်ကြွားချမ်းသာမှုတွေကဒေါ်လာ5သိန်းလောက်တန်တဲ့အဲ့ဒီဒန်ဘော်မြို့လေကောင်ပါပေါ့လေအင်မတော်လူကုန်တန်းနေတဲ့နေရာမှာဒေါ်လာ5သိန်းလောက်နဲ့နှစ်ထပ်အိမ်ကြီးကိုအမေအတွက်ငွေနဲ့ဆောင်ွက်အမေအဲ့ရင်ပြောင်းလိုက်တော့အဲ့ဒီညီလေးချားမှလည်းသူကပြောတယ်ဟေးငါအမေတော့85နှစ်ပြည့်ဒေါ်လာ5သိန်းလောက်တန်တဲ့အိမ်ကြီးငါဝယ်ပေးလိုက်ပြီအဲ့ဒါညီလက်ကလည်းအကိုတစ်ကောင်းနေညီလက်မင်းဘာလုပ်ထားလဲအကြောင်းလေးဒီနေ့ညက်နေရပဲကျွန်တော် order လုပ်ပြီးတော့အမေရှိပို့လိုက်ပြီဟာဘာပို့လိုက်တာလဲပြောတာအော်ခုအမေရေကျွန်တော်ခုစီအာကျွန်တော်ငွေတက်စီလိုက်ကားတော်တော်လေးစုံနေပါပြီ။လုံးရဲဟုတ်လားဆယ်နှစ်လောက်ကကားစီးပြောင်းနေအခုလည်းစုတ်လောက်ပြီးဆယ်နှစ်။ဘာဖြစ်အမေရေအခုဒီ Mercedes ပေါ့လေ။အဲ့ကားကြီးစီးပါ။ Mercedes ဒေါ်လာ3000ကျော်လောက်တန်တော့။သူကခလုတ်တွေနှိပ်တော့တွေဖွင့်ပြီးဆက်နှူးတဲ့ကားမဟုတ်။သူကအသံနဲ့ဆက်နှူးတဲ့ကား။အသံကကားဆက်နှိုးဆက်ကနိုးတာ။အမေရဲ့အတန်နဲ့လုပ်တဲ့အကားသူကမီးဖွင့်ဆိုမီးရေဖတ်ဆိုအဲ့လိုပွင့်တဲ့ကားမျိုးဒေါ်လာ3000ကျော်တဲ့အဲ့ဒီကားကြီးကိုအမေကိုခနဲ့လုပ်လိုက်လက်ဆောင်ပေးဟာအကူကြီးရလဲတားကောင်းနေကဲညီလေးမေးပါလို့ထားလဲဩကိုရီကျွန်တော်အမိခင်85နှစ်အတွက်ကျွန်တော်အမေကတကောင်ကျွဲ့ဖြစ်နေတာဘာဖြစ်အမေနဲ့အဖော်ရှိအောင်ဆိုပြီးတော့ကျွန်တော်ဈေးကွက်မှာရှာကြည့်တော့ဒေါ်လာ9000လောက်တန်တဲ့ပါဠိကတကောင်တွေ့တယ်
ဟာဒေါ်လာပြီဒေါ်လာငါ့ဘောင်ဘလောက်တော့ဘာသာစကားငါးမျိုးပြောတတ်တယ်ဟောအဲ့ဒါကြောင့်လားအမေနဲ့အပြင်းပြေစကားပြောလို့ရအောင်ငါကျွန်တော်ပါဠိကာတကောင်ဝယ်ပေးလိုက်တယ်အဲ့ဒါနဲ့မနေ့ဖန်ဆိုမွေးနေ့အဲ့ညနေမှာအမေရှိရောက်လာကြတော့အမေကနှစ်ထပ်တိုက်ကြီးမှာပေါ့လေအကိုကြီးဝယ်ပေးတဲ့အိမ်ရှိမှာခုနမစီဒီရထားတာပေါ့အဲ့နဲ့ဒါကြီးကညနေစာဆိုင်နေအမေမနေ့ဖန်ဆိုရင်အမေရဲ့85နှစ်ဒါကကျေးဇူးတင်တယ်အမေကျွန်တော်ဝယ်ပေးတဲ့အိမ်ကြီးဘလို့လဲပါရဲ့အိမ်ကတအားကြီးတယ်ကွယ်ဟာကြီးတော့ကောင်းတာပေါ့အမေအရင်အိမ်ပဲကောင်းတယ်ဖုံတုတ်တာတတ်တာနေရနှစ်ထပ်ဆိုတော့ဟာတတိတိဖုံတုတ်တာမဲမောလို့အမေမချိုက်ဘူးလားမချိုက်လို့ပြောတာမဟုတ်ပဲနော်ပါရဲ့ဖြစ်နိုင်ပြန်ရောင်းလိုက်ဟာငါငကိုအိမ်မှာပဲနေချင်အဲတအားကြီးကသူ့ပေးလက်ဆောင်အမေကတိတ်မနှမျိုးတော့အဲတားလက်ကညီလက်ကအမေကျွန်တော်ပေးရလက်ဆောင်ပါရဲ့နေ့ကတခင်မီလွန်ကြီးရဲ့ဆက်နှိုးလို့ပုံမှန်အတန်မြတ်တွင်ထားတာဆက်နှိုးလို့ပြောရင်နိုးတယ်တပည့်ဒန်ဖော်တည့်ရတဲ့တာအေးကခလေးအပံလို့ဆက်နှိုးပြောမနှိုးတော့ငါနေရဒန်ဖော်လောက်တည့်တယ်ဒန်ဖော်နဲ့ပတ်သက်ကျွန်တော်ပြောပြသူတို့ကဘလို့ခလာရဒန်ဖော်သူတို့မြို့တွေကဘလို့ဝါကြောက်စဲ am i high city လို့ခေါ်တာတော့ပေး9000ကျော်မြင်းတော့ဟုတ်လားတမိုင်မှာဘလောက်ရှိတယ်9180လေးအော်မိုင်းတမိုင်မြင့်တော့မြို့တော်လူသူကခေါ်တာဟုတ်ဒါအမေရိကန်ပြောင်စုမှာ am i high city လို့ခေါ်တော့နေတော့အေးနေရဟဲ့ငါအတလေကြီးအပန်ဝင်စက်ကမနိုးတော့မီးဖွင့်ဆိုရင်ယူတော့မီးဖွင့်လို့ပြောပွင့်တယ်ဟုတ်ကမီးဖွင့်ဆိုမပွင့်တော့အပန်ဝင်သွားတော့အဲ့တော့နေကားလဲရောင်းရရောင်းလိုက်ဟာအဲ့ငယ်ကောင်လေးရကြံတာငယ်အမေကျွန်တော်ပြီးတယ်လက်ဆောင်နေတားတော်တယ်ဟာညီလေးကအကိုလေးမျက်စာပြည့်တယ်တိလားကျွန်တော်ပြီးတယ်ဟာအရသာတားရှိတယ်အမေအမေပါလို့လိုက်တာလေအမေဒီလေနဲ့ငါနဲ့သားကြိုက်တော့နေငှက်လက်ဆောင်ပြီးတာပေါ့ငါရောက်တဲ့နေ့မှာပဲငါမိဖို့ကြောင့်နေယူပြီးတော့ဓာတ်နဲ့ဖိပြီးတော့ငါကြော်စားပြလိုက်အမေအဲ့ဒါကြော်စားဖို့ပေးတာမဟုတ်ဘူးဟဲ့ကြော်စားဖို့ဘာလို့ဖို့လဲဘာသာစကားငါမျိုးတက်တယ်นี่อะไรตาห่วยล่ะด่าอีเนี่ยอยู่ท่าเราบ้ามาไม่เปล่าล่ะนี่อ่ะตัดตาห่อห่อเย็นล่ะด่าอีเนี่ยเลไปอยู่เนี่ยเนเนปาๆเปล่าล่ะอเมงาบาตาเปล่าตัดตานี่อ่ะฮู้ดูล่ะฮะด่าเนี่ยอยู่ท่าตะคู่เปล่าบ้าไม่เปล่างาแล้วสอถลายตาอเมโทรงาบ้าจริงๆเนี่ยเราบาเปล่าฉินแล้วติล่ะဘာနဲ့ရွယ်ထားထောင်ဘာမှမပြောပါလားခုကကျော်မလေးဖြစ်ဖြစ်ချင်းသူနေတဲ့နေရာနှစ်လိုပွဲနေရာမဟုတ်ပါဘူးကျော်မပါသူနေရာလည်းမဟုတ်ရှုပြီးပြီပါသူနေရာအစ္စရေလဣသရေလတိုင်းလေရှမာရိမြို့လေခုနေရတာဘာလဲရှုပြီးတတိပွဲနဲ့သွားတာမဟုတ်ကျော်မပွဲနဲ့သွားတာဒါမဲ့အရှင်သာရဖျက်ရဲ့ဘုံကြည်ချင်းကောင်းမြတ်ချင်းတဆွမ်းနိုင်ဘူးအဲ့နေရာမှာတတိခံလဲရှိဟာလေလုယာခုနဒီအသင်းတော်မှာကျွန်တော်ဝေခံတဲ့ဟာကိုကျွန်တော်သားသဘောကြနံပါတ်9နောက်ဆုံးချက်တရင်ကောင်းဝေငှတော့စပြန်ချွတ်လက်ပင်းဓာရွယ်ထားတော့ဘာမှမပြောတဲ့ငှက်လို့ဖြစ်နားရှိတော့သူမိကကြားပါစေပေါ့လက်ပင်းကိုဓာရွယ်ထားတော့ဘာမှမပြောဘူးချွတ်ချွတ်တရင်ဟောင်းဖျောက်ခင်ချိမြချိမြဖျောက်ခင်ကောင်းမြတ်ခြင်းကိုနေရာတကာမှာကျွန်တော်ဘာလို့ဆိုပြောကြားဖို့လိုနေတာฮาเลลูยาจะดีผิดๆเนี่ยอารมณ์ฉုံไล่เองตะพาทิงกิ้งเทมัชเนี่ยสวามกาทีนี้เราบาริซินซาณีเลยเราตองปันนอกก็นี่ပြောနေหาเลยสุตองနေได้จันซีตะมะแท้เราซินซาณีหาเลยอลนทูจาสว่าปิปุตัดနိုင်เนี่ยพญาလို့ပြောပါพญาကြီးជីမြတ်တဲ့တိုင်จุជីမောင်းတောင်းကြည့်အောင်ជីជីမမတောင်းကြည့်အောင် to ask big ကျွန်တော်ဖျားခင်ជីမတဲ့ជីမတဲ့ဟာကိုစဉ်းစားရအောင်သူဒီစိတ်ထင်တဲ့အတိုင်းဖြစ်လာတယ်အတတ်တမှာစဉ်းစားတဲ့အတိုင်းဖြစ်လာတာနော်ကျွန်တော်ရဲ့ဒီနေ့ရက်တည်ခဲ့တဲ့ဖြစ်ပျက်နှစ်ခုရှိပြီးတော့အာဗြဟံလူသေးအသက်ရှင်တာတခါမှရှိသေးဘူးအဲ့ဒီရှေ့အမှုတော်ထဲမှာနူနာပျောက်ကင်းသွားတာနူနာကြားမှချင်းရသွားတာအနာရောကငြိမ်းသွားတာပျောက်မှမရှိသေးဘူးဒါပေမဲ့သူတို့ဘာစဉ်းစားလဲ
ma phit te do a ya go phit do ya ke do sin sa sin chin au mi ja de phya shin na ma bong ji ba se yin mai swe sin sa mu le di ni sin chin si chin de chong ngai rong a so saka cha wu de cha la tu le cha ma ba lu ni chong cha sait ni bong phya lu ni chong cha phit bin sait ka ro chu be sin sa mu ka ro sait si tai lo kho ra just sit down more, bone a pia, a toot tape, a saw be a toot tape. Or drop in a yaka matter from a baller saying, I'll tap your two chair, blue two chair, lune, chunja, same boom, the baller two chairs, RIDA, thing a genie, Luluba. I read the genie ballole, through a canima, Johnson Nima. Here are a piano at the red, Luha, Jane at the man, do a different jazz up with Sensara. Hell, me know about Chile, Miro. ကျွန်တော်ပညာကြီးอ่ะအပညာကြီးဆိုရင်ကျွန်တော်ဘီးဒီတက်တာမို့ကျွန်တော်အင်္ဂလိပ်စာအဓိကတက်တာအော်တချို့ကခေါ်တာရှိပါအီးမီဂျာဆိုမယ်အဲ့မကြားချင်တဲ့နာမည်အီးဆိုတော့လေဟောအော်အင်္ဂလိပ်စာအဓိကလို့မပြောမနေအီးမီဂျာလို့ခေါ်တာဒါအဲ့မှာကျွန်တော်ကနောက်ဆုံးအုပ်စုအော်အဲ့ဒါပြီးမှတောင်းဆောင်ယူရွာကြတော့အီးမီဂျာအင်္ဂလိပ်စာအဓိကအဲ့အင်္ဂလိပ်စာအဓိကနဲ့တက်နေချိန်မှာကျွန်တော်အင်္ဂလ
တော်စပြီးတော့စကလုံးထပ်ထည့်တယ်။တကယ်ကြီးတို့ကြားဘူးတယ်မလား။လူနေခြုံချာစိတ်နေပုံဖြာ။လူနေခြုံချာစိတ်နေပုံဖြာမဖြစ်ရင်ခြုံချာတဲ့တတလုံးမထွက်နိုင်တော့။အဲ့လိုကျွန်တော်ပြောလိုက်တော့ဟာအရင်တည်းကကျောင်းသားအေးဟုတ်တယ်။လူကခြုံချာထဲမှာနေပြီမဲ့စိတ်ကတော့ဟုတ်အမြင်ဆုံးမှရှိရမယ်။အဲ့လိုတော့မရှိရင်ခြုံချာတဲ့တတလုံးမထွက်နိုင်တော့ဘူး။ဒီမိတ်ဆွေရဲ့ကိစ္စဝဝတဲ့နေမြင်မအောင်စင်စာအဲ့ထက်ထွက်လာခဲ့စီတယ်ဟာလေလုယာဒီဘိတ်ဆွေစင်စာမှုပြန်လည်ပြီးတော့နှုတ်ကွက်တော်နေချိန်ထိုးရအောင်နှုတ်ကွက်တော်ဖြစ်ရောက်တိုင်းပေါ်မှာဖျားရှင်ကောင်းကြည့်ပေးပါစေ